Dedicate me me tengen da lo jnaro Microsoft Word 2010 ne patai pi lo insert column le de insert row le de chang tin pe chin ma le a yin song jnaro de insert ko daw ba me insert ka ni pi lo table ma zia swe lai da bo no 33 so pi lo zia swe lai ba de di niya ma tu ko ကြရဆိုပြီးရင်သူ့ကိုစာရေးပါမယ်စာတော့ဖောင်းအနေထားကိုရွေးလို့ရပါတယ်ဖောင်းအနေထားဥပမာကျွန်တော်တို့ကမြန်မာဖောင်းရေးရှင်တယ်ဆိုရင်တော့ဇော်ကြီးပေါ့နော်ဇော်ကြီးဖောင်းနဲ့ရေးပါမယ်ဇော်ကြီးဖောင်းကို6689ထားလိုက်ပါတယ်ဥပမာယူမာဒီဂျစ်တယ်ယူမာဒီဂျစ်တယ်လို့ဆိုပြီးရောရေးလိုက်ပါတယ်ရေးလိုက်ပြီးတော့ဒီဘက်မှာလည်းသူရော control c control b control b ရှာလိုက်ပါတယ်ဒီညာမှာလည်း control b ဒီညာမှာလည်း control b ဒီညာမှာလည်း control b ရှာလိုက်ပါတယ်ဒါကြောင့်ယူမာဒီဂျစ်တယ်ဆိုပြီးတော့ရလာပါတယ်ဒီကောင်အကုန်လုံးကို select ပြီးတော့ font size လေးတွေသေးလို့ရပါတယ်ကိုလိုရင်ဒီလောက်သိလို့ရတာပေါ့နော်ဒါဆိုရင်72ပဲထားပါမယ်စနေထားပြီးတော့ဒီကောင်လေးတွေကိုအဲဒီ column ကိုချင်းချင်းလေးလုပ်ရှင်နေဆိုရင်ချင်းချင်းလေးလုပ်လို့ရပါတယ်ဒီကောင်လေးကိုလည်းချင်းချင်းလေးလုပ်ရှင်နေဆိုရင်ချင်းချင်းလေးလုပ်လို့ရပါသေးတယ်ဒါဆိုရင်ဒီနေရာမှာဒီကောင်ကထက်ချင်းပါမယ်ချင်းလို့ရပါတယ်သူ့ကို column လေးတစ်ခုထက်ထည့်ပါမယ်insert ကနေပြီးတော့ column ပါ column က to the left to the right ညာဘက်ကိုထိမှဖြစ်တဲ့အတွက် to the right ပါဒီကောင်ဆိုရင်ဒီဘက်မှာဘေးဘက်မှာထိမှဖြစ်တဲ့အတွက် insert ကနေပြီးတော့ insert columns to the left ဒီဘက်မှာတစ်ခုထိပါတယ်အပေါ်မှာတစ်ခုထပ်ထိပါမယ်အပေါ်မှာ row တစ်ခုထပ်ထိပါမယ် insert ကနေပြီးတော့ insert rows above အပေါ်မှာ row လေးတစ်ခုထပ်ထိလိုက်ပါတယ်ဒါကြောင့်ဒီကောင်နောက်ထပ် row လေးတစ်ခုထပ်ထည့်ချင်ပါတယ် insert above insert rows above ဖြစ်ဆိုပြီးတော့ဒါကြောင့်အောက်မှာ row လေးတစ်ခုထပ်ထည့်ပါမယ် right click ထောက်ပါမယ် insert rows below နောက်ထပ်တစ်ခုထပ်ထည့်ပါမယ် insert rows below ဆိုပြီးတော့ထပ်ထည့်လိုက်ပါတယ်ဒါကြောင့်အခုကျွန်တော်တို့ရိုက်ခဲ့တဲ့စာတွေကျွန်တော်တို့ရိုက်ခဲ့တဲ့စာတွေကဒီနေရာမှာအလေးစင်တာမှာကျန်ခဲ့ပါပြီနောက်ထပ်ဒီဘက်မှာညာဘက်ကို row လေးတစ်ခုထပ် column လေးတစ်ခုထပ်ထည့်ချင်တယ်ဆိုရင်တော့ right click ထောင်း insert insert columns to the right ဆိုတာရှိပါတယ် now အဲ့ဒါဆိုရင်ဒီဘက်မှာဘေးဘက်မှာတစ်ခုထပ်ထည့်ချင်တယ်ဆိုရင် right click ထောက်ပါ right click ထောက်ပြီးတော့ insert columns to the left ပါနောက်ဆိုရင်ကျွန်တော်ရယ်ဘေးညာဆိုပြီးတော့ရတော့ပါတယ်ဒီကောင်ကို right click ထောက်လိုက် insert columns to the right ဒါကြောင့်ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုကို light ထည့်ပေးလို့ရတာပေါ့နော်ကိုမလိုချင်ဘူးဆိုရင်တော့ဒီနေရာမှာ create access to bar ပေါ်မှာ into insert columns control z နဲ့လိုက်လို့ရှိရင်လည်းရတာပေါ့နော်နောက်ဒီနေရာမှာကိုကြိုက်တာရေးပါဥပမာကိုလိုချင်သလိုပေါ့နော်အဓိကတော့ဒီ video file လေးမှာကြတော့ကျွန်တော်ကဒီကောင်လေးတွေထည့်ထည့်တာပေါ့နော်column လေးတွေဘယ်လိုမျိုးထပ်ထည့်ရမလဲ column လေးတွေ row လေးတွေဘယ်လိုမျိုးထပ်ထည့်ရမလဲဒီ column တခုကို select ပစ်ရှင်တယ်သူမဟုတ်ဒီဒုတိယပထမ column ဒုတိယ column ကို select ပစ်ရှင်တယ်ဆိုရင်ဒီအပေါ်မှာတစ်ချက်နှိမ့်လိုက်ပါဒါဆိုရင် select ဝင်တော့ပြီးတော့ကိုယ်တွေလုပ်ရှင်တာကိုထပ်လုပ်လို့ရပါတယ်ဒါဆိုရင်ဒီ column လေးကို select ပစ်ရှင်တယ်1 2 3 4 4လေးခုမြောက် column လေးကို select ပေးပါ select ပေးပြီးတော့ကိုယ်ဟာဒီနေရာမှာ color လေးတခုထပ်ထည့်လိုက်ပါနော်ဒါဆိုရင် column လေးတွေထပ်ထည့်မယ် row လေးတွေထပ်ထည့်မယ်နော်ဇာလေးလေးတွေကိုအများလုံးရှင်နေဆိုရင်ဒီနေရာလေးမှာအခုဆိုရင်တော့ဇာ row ကဘယ်နှခုရှိလဲ1 2 3 4 5 6 9 9ခုရှိပါတယ်နောက်ထပ်တစ်ခုထပ်ထည့်လိုက်လို့ရှင်6ခုဖြစ်တော့ပါတယ်နောက်ထပ်တစ်ခု enter call လိုက်လို့ရှင်9ခုဖြစ်တော့ပါတယ်ဒီညာဘက်ညာဘက်အစားဆုံးမှာmouse ကလေးလေးတစ်ချက်ချပြီးတော့ enter call လိုက်လို့ရှင်နောက်တစ်ခုတိုးလာပါတယ်ဒီနေရာမှာနောက်တစ်ခုထပ်တိုးမယ်ဆိုရင်နောက်တစ်ခုထပ်တိုးလာပါမယ်နော်ဒါကြောင့်ကျွန်တော်တို့ရေကိုလိုချင်သလောက်ဇာအကွက်လေးတွေဆွဲလို့ရပါတယ်နော်ဒါဒီသင်ခန်းစာက
ဇာဟောအသေးစိတ်ဆွဲမယ်ကော်လင်လေးတွေဘယ်လိုမျိုးထည့်မယ်ရိုးလေးတွေဘယ်လိုမျိုးထည့်မယ်နောက်ပြီးတော့ကော်လင်လေးတွေရိုးကိုဘယ်လိုမျိုးထည့်ပွားမယ်ဆိုတဲ့အကောင်လေးတွေကိုကျွန်တော်ကဒီသင်ခန်းစာမှာအသေးစိတ်ပြောပြတာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေ